အိမ်တော်မကြခင်တော့ကတော့အရန်ကစီနေတဲ့အထဲပါတယ်တခုခုဆိုရင်အဲ့လိုမျိုးအာမင်းသမီးလုတ်တယ်ဆိုပေမဲ့လည်းဒီကိုလုတ်နေတဲ့အမှုပညာအတွက်တော့တစ်ခါတလေကြအရန်လာတဲ့အင်ကြီးကိုတော့မအရန်ဈေးမတန်ဘူးလို့ချင်ရင်ကိုကမဝယ်ဘူးပေါ့နော်အဲ့လိုမျိုးလေးတွေရှိရပေါ့ခုနောက်ပိုင်းစီးပွားရေးလုပ်တဲ့အခါမှာကျတော့လိုအပ်တယ်ချင်လို့ရှိရင်တော့ဝယ်တယ်မလိုအပ်ဘူးချင်တဲ့ဟာဆိုလို့ရှိရင်တော့ခြွေတာတယ်ပေါ့နော်ကိုတော်တော်ကိုကစီနေတာမှကလေးတွေအတွက်ဆိုရင်တော့အရန်ဝယ်ပြီးချင်တယ်အဲ့လိုမျိုးအဲ့ဟိုအမှုပညာကျတော့ဒီစားကကားရိတ်တွေအရန်ရိတ်ချင်တာဒါပေမဲ့ကားရိတ်ကကျတော့လည်းအချိန်ကအရန်ပေးရတယ်အဝတ်စားလေးစီစဉ်ရတယ်ပြီးကြရင်အဲ့လိုဒီစားဆိုလို့ရှိရင်တစင်းတစင်းဆိုရင်ကိုကိုရင်လောက်ရောက်မှကြိတ်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့ပုံပြီးဆိုးတာပေါ့အဲ့တော့အချိန်ကမပေးနိုင်ဘူးအဲ့တော့ကြောင့်မို့ဒီစားလည်းဟိုမလွတ်ဖြစ်တော့တော့ပေါ့နော်ကလေးကလည်းအခါ၂ရောက်ဆိုတဲ့အခါကျတော့ကလေးချောင်းသွားတက်တဲ့အခါကျရင်ကမနဲ့စောကြီးထပြောပါလို့တရက်စာလုတ်ပေးရတာလीအဲ့လိုဆိုတော့ဒီအမှုပညာဘက်မှာတော့ဟိုလုတ်ဖို့အချိန်မရမရှိတော့အခွင့်အရေးမရတော့ဘူးပေါ့နော်အဲ့လိုဖြစ်သွားတာပေါ့အာဒါသာခုဒီစီးပွားရေးလုတ်တယ်ဆိုတာလဲဒါသာဟိုအပေါ်မှာနေတယ်အောက်မှာကိုစီးပွားရေးလုတ်တယ်ရုံခန်းဖွင့်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့တက်တက်ကြီးအဲ့လိုစီးပွားရေးလုတ်ဖို့အတွက်အပြင်တက်တက်ကြီးထွက်ပြီးတော့အချိန်ကုန်ခံတာမျိုးမဟုတ်ဘူးဆိုတဲ့အတွက်ကြောင့်မလို့ဒီစီးပွားရေးကိုလည်းကလုတ်ဖြစ်တာပါမဟုတ်ရင်စီးပွားရေးရောမှဟိုလုတ်ဖို့အချိန်မရှိတော့ဘူးဟုတ်အခုနောက်ပိုင်းကဒီမြန်မာကားဆိုလဲဇက်လန်တွဲတွေအများကြီးထွက်လာကြတာတို့တော့ကဆိုဇက်လန်တွဲတွေထွက်တယ်ဆိုပေမဲ့အခုလောက်ကြီးဟိုပရိသတ်တွေရဲ့ဗဇက်ဖြာမှာအကြာကြီးရေပန်းစားနေရမျိုးကဟိုကားအရင်မများဘူးပေါ့နော်အဲ့တော့အခုဆိုလို့ရှိရင်ဇက်ကားလေးလည်းအရင်ကောင်းလာတယ်ပြီးတော့ IT နေဆိုလို့ရှိရင်လည်းတယောက်နဲ့တယောက်ကလုတ်တာအရင်တဘာဝဆန်လာတယ်အဲ့လိုမျိုးလေးကြည့်ပြီးကြရင်တော့ကိုလည်းလုတ်ချင်တဲ့စိတ်တော့အရင်ဖြစ်တော့ပေါ့ကွာရောင်းဝါနာပါအဲ့ဆိုလေဒါပေမဲ့ဟိုကိုင်းကမနဲ့ဆိုရင်9နာရီနေညနေ9နာရီ6နာရီမှာပြန်ရတယ်ဆိုတော့အဲ့လိုအိမ်တော်ဒီကလေး2ယောက်အမိအနေနဲ့ဆိုမလွယ်တော့စိတ်လျှော့ရတာပေါ့ဟုတ်ဟုတ်ကလေးတွေအတွက်မလုတ်ပေးနိုင်မှာဆိုလို့မပူစားဖြစ်ဘူးအဲ့ဒါကြောတော့လေကိုကိုရန်ကလည်းအကယ်၍ဒီကိုင်းတွေပြန်ဝင်နေဆိုရင်ကဘာမှဟိုဒီစီးပွားရေးရောကိုအော်မိသားစုကိစ္စကလေးကိစ္စရောလုတ်ဖြစ်မှာမဟုတ်ဘူးဆိုတဲ့အခါကျတော့လေအာကိုကိုကိုတီးတော့မလုတ်ဖြစ်တော့တာပါဟုတ်ကလေးမွေးပြီးမှပဲပို့ပြီးရင့်ချက်သွားရလို့ချင်တယ်အစတော့ကတော့ဟိုအိမ်တော်ကြခါစားတော့ကလေးလည်းမရှိသေးဘူးဆိုတော့တိတ်ပြီးမရင့်ချက်ဘူးအဲ့လိုမျိုးအကြီးကြတာပြီးတော့စကန်တိုင်းလှူတာပေါ့နော်အဲ့လိုမျိုးလေးတွေရတော့ဖြစ်တယ်ဒါပေမဲ့ကလေးမွေးပြီးအခါကျတော့တယောက်နဲ့တယောက်ကလည်းအဲ့လိုမျိုးစကန်တိုင်းလှူဖို့ဟာမောွားတာပေါ့နော်ကလေးကလည်း600တည်းရဲ့တယောက်နဲ့တယောက်လည်းစကန်တိုင်းလှူရအောင်ပဲဆိုလို့ရှိရအရန်ပင်ပန်းတယ်လေအဲ့လိုဆိုတော့အဲ့လိုအဲနည်းနည်းလေးပို့ရင့်ချက်သွားတယ်ပေါ့ပြီးအခုနောက်ပိုင်းစီးပွားရေးလုပ်တယ်ဆိုတဲ့အခါကျတော့အမျိုးသားလည်းသူ့စီးပွားရေးသူလုပ်တယ်ကိုလည်းကိုစီးပွားရေးကိုလုပ်တယ်ဆိုတဲ့အခါကျတော့အလကားဘာမှအသေးပြမရှိတဲ့ကိစ္စတွေဆိုရင်ငင်းခုန်မနေတော့ဘူးပေါ့ကိုကကျတော့အဲ့လိုကစီနေတဲ့ထဲပါတယ်ပေါ့နော်အမျိုးသားကျတော့သူကဟိုစီကန်းနဲ့တုံးနဲ့ထဲတော့ပါတယ်ဒါပေမဲ့ तू ကကျတော့အဲ့လိုဟိုတနာတက်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့တခါလေ तू ကဟိုလုတ် तू တငယ်ချင်းတွေကို तू လုတ်ပေးခြင်းနဲ့ဟာလေးရှိရဆိုတော့ကိုကတော့အော်ဒီလောက်ကတော့မလုတ်ပေးသင့်ဘူးခြင်းနဲ့ခါကြလို့ရှင်တော့ကိုကတော့ကြည်ဟောက်ပြန်ပြီးတော့အဲကိုပြန်ပြီးတော့မှဟိုပြန်ထိန်ထိန်နဲ့ပေါ့နော်ငွေချင်းနဲ့ကိစ္စနဲ့ပတ်သက်လို့ရှင်လေဒါပေမဲ့အများတော့ဖြစ်နေတော့ဒီပတ်စံနေနဲ့ပတ်သက်လို့ရှင်လေဒီစီးပွားရေးမှာသူပဲလောက်တာဆိုတဲ့အခါကျတော့လေအဲစီးပွားရေးထဲမှာပဲပြန်ပြန်ပြီးတော့မှထည့်တာများတယ်အခုဆိုတင်တာလဲစီးပွားရေးလောက်တယ်ဆိုတော့ဟိုရတဲ့ငွေငွေတွေအကုန်လုံးကသူ့စီးပွားရေးထဲထည့်လိုက်ကိုစီးပွားရေးထဲထည့်လိုက်အဲ့လိုမျိုးပဲမျှနေတာများတယ်ဆိုတဲ့အခါကျတော့အဲ့လိုအပူငွေကိုတက်တက်ဟိုတခြားနေရာမှာအဲ့လိုတုံးပြောမှအဲ့လိုမျိုးပေါ့နော်ပေးကန်းတာမျိုးပါညာရတော့တိတ်ပြောတော့မရှိဘူးတငယ်ချင်းတွေဆိုလို့ရှိရင်အရင်ကဆိုအရန်ကူညီဖြစ်တယ်ပေါ့နော်ဒါပေမဲ့အခုနောက်ပိုင်းတော့ဟိုနှစ်ယောက်စလုံးကစီးပွားရေးလုပ်တယ်ဆိုတဲ့အခါကျတော့ပဲတငယ်ချင်းမှလည်းကိုကတိတ်ပြောမှကူညီဖြစ်တာမျိုးမရှိဘူးနှစ်ယောက်စလုံးရဲ့တငယ်ချင်းတွေအကုန်လုံးပေါ့ဟုတ်အရင်ကတော့အရန်ကစီနေတဲ့ထဲပါတယ်အိမ်တော်မကြခင်တော့ကတော့အရန်ကစီနေတဲ့ထဲပါတယ်တခုခုဆိုရင်အဲ့လိုမျိုးအာမင်းသမီးလုပ်တယ်ဆိုပေမဲ့လည်းဒီကိုလုပ်နေတဲ့အမှုပညာအတွက်တော့တစ်ခါတလေကြအရန်လာတဲ့အင်ကြီးကိုတော့မအရန်ဈေးမတန်ဘူးလို့ချင်ရင်ကိုကမဝယ်ဘူးပေါ့နော်အဲ့လိုမျိုးလေးတွေရှိရပေါ့အာဒါပေမဲ့အခုနောက်ပိုင်းစီးပွားရေးလုပ်တဲ့အခါမှာကျတော့လိုအပ်တယ်ချင်လို့ရှိရင်တော့ဝယ်တယ်မလိုအပ်ဘူးချင်တဲ့ဟာဆိုလို့ရှိရင်တော့ခြွေတာတယ်ပေါ့နော်အဲ့လိုမျိုးလေးတော့စိတ်ကတော့နည်းနည်းဖြစ်သွားတယ်အရင်တော့အမှုပညာလို့တော့ဆိုတော့မဟုတ်ဘူးအဲ့လိုမတန်ဘူးလို့ချင်ရင်လုံးဝဝယ်ကိုမဝယ်ဘူးပြီးကစီတော်တော်လေးနည်းတဲ့ထဲပါတယ်အရင်တော့အခုတော့အာကိုတော်တော်ကိုကစီနေတာမှကလေးတွေအတွက်ဆိုရင်တော့အရန်ဝယ်ပြီးချင်တယ်အဲ့လိုမျိုး
အခုတစားခံယူတာကျတော့လူကကိုစိတ်ဝင်စားတဲ့ဟာတစ်ခုကိုကိုကလုံးမပဲအောင်မြင်နိုင်တယ်လို့ထင်တယ်ပေါ့နော်အကယ်၍ကိုစိတ်ဝင်မစားတဲ့ဟာကိုမိဘလိုအရန်တွန်းအားပေးရင်လည်း तू ကဒီလုပ်ဒီလုပ်ရတာ तू စိတ်မချမ်းသာအောင်လीမချမ်းသာတဲ့အခါကျတော့ तू စိတ်ဝင်စားမှုလည်းရှိမှာမဟုတ်ဘူးအဲ့အတွက်သူလည်းအောင်မြင်မှုတစ်ခုကိုကြီးမားလည်းမရနိုင်ဘူးလို့ထင်တယ်။အဲ့ဒါကလေးတွေကအသက်ကြီးလာလို့သူတို့ဘယ်ဟာစိတ်ဝင်စားလဲပေါ့။ဒီစီးပွားရေးနဲ့ပတ်သက်ပြီးတော့လှုပ်ချင်တယ်ဆိုလဲဒါစီးပွားရေးနဲ့ပတ်သက်ပြီးတော့ဟိုလှုပ်ဖို့ support လုပ်ပေးမယ်ပေါ့နော်။ဒီအမှုပညာနဲ့ပတ်သက်ပြီးတော့လှုပ်ချင်တယ်ဆိုတော့တရားဖို့ပြောတာပေါ့နော်။အခုဆိုတင်တာအမှုပညာမလုပ်တော့တာ9နှစ်ညီပါလည်းရှိသွားပြီပေါ့နော်။ဒါပေမဲ့အခုချိန်ဒီတရားကိုချစ်ပေးရပိတ်သက်တည်ရောပြောသားနဲ့တမျိုးကိုချစ်ပေးရပိတ်သက်တည်ရောတရားရဲ့ဒီအလုပ်ငန်းဒီမှာရောအားပေးရပိတ်သက်တည်ရောအထူးသဖြင့်ပေါ့နော်။တမီလေးနဲ့မယ်နဲ့တရားစူးစမ်းပြီးတော့ထုတ်ထားတဲ့ဒီ Julie Brand လေးကိုအားပေးရပိတ်သက်တည်ရောတယောက်ချင်းစီရောကျေးဇူးအများကြီးတင်ပါတယ်ရှင်။